နေတဲ့ဒီချောင်းဆိုးခြင်းနဲ့ချွတ်သိမ့်များကိုတတ်တာပြောက်ကင်းစေပါသည်ချောင်းဆိုးကင်းစင်ပြုံးပျော်ရွှင်ကိုနေတဲ့ရွှေကောက်ပွဲမကျင်းပနိုင်ဘူးလို့ကော်မရှင်ကကြေညာထားတဲ့မဲဆန္ဒနေရာတွေဟာကာကွယ်ရေးနဲ့ပြည်ထောင်ရေးဝန်ကြီးဌာနကလုံခြုံရေးအရကျင်းပဖို့မသင့်ဘူးလို့သဘောတော်မှတ်ချက်ပေးထားတဲ့နေရာတွေဖြစ်တယ်လို့နိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောပါတယ်အော်တိုဘာ23ရက်နေ့ကပြုလုပ်တဲ့နိုင်ငံတော်သမ္မတအိမ်တော်သတင်းသာရှင်းလင်းပွဲမှာယခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်တွေကိုရွှေကောက်ပွဲမလုပ်နိုင်တာနဲ့ပတ်သက်လို့ဦးစော်ထေကယခုလိုပြောပါတယ်။ဒီမှာ UC ရဲ့ထုတ်ပြန်ချက်ကတော့ကိုမြို့နယ်လုံးရွှေကောက်ပွဲကျင်းပမှာမဟုတ်ဘူးပေါ့နော်။အဲ့တော့ကိုမြို့နယ်လုံးမှာပြန်ကြည့်လိုက်ကမြို့နယ်လုံးမကျင်းပသင့်ဘူးလုံခြုံရေးအားနည်းတယ်လို့လုံခြုံရေးအားသဘောထားပေးတာကဒီကိုမြို့နယ်ဖြစ်ပါတယ်။ပေါ့တော့အပါဘူးပေါ့နော်။နောက်တစ်ခါရွေးကော်ဖွဲ့ခွဲကနေပြီးတော့ကျင်းပတယ်တမျိုးနယ်လုံးကျင်းပဖို့အခြေအနေမရှိဘူးလို့ပြောထားတာကရှစ်မျိုးနယ်ဖြစ်ပါတယ်ပေါက်တော့မှာပါအုပ်ချုပ်ရေးဘက်ကတမျိုးနယ်လုံးရွေးကော်ဖွဲ့ကျင်းပလို့မသိဘူးဆိုပြီးတော့လုံခြုံရေးအားနယ်တယ်လို့ပြောထားတာက၅မျိုးနယ်ဖြစ်ပါတယ်၅မျိုးနယ်ဖြစ်ပါတယ်အဲ့တော့၉၈၅ပေါ့နော်ဒီပေါ်မှာရွေးကော်ဖွဲ့ကော်မရှင်ကထုတ်လာတာက၉မျိုးနယ်လုံးထိနေထားတာကျွန်တော်တွေ့ပါတယ်ရှမ်းပြည်နယ်မှာရွက်ောက်ပွဲမကျင်းပနိုင်တဲ့မြို့နယ်6မြို့နယ်ရှိပြီးအဲ့ဒီမြို့နယ်တွေနဲ့ပတ်သက်လို့ဦးစော်ထေကယခုလိုပြောပါတယ်ရှမ်းပြည်နယ်ပေါ့နော်တမြို့နယ်လုံးမကျင်းပနိုင်တာ6မြို့နယ်ရှိတယ်အဲ့မှာမိုင်းလာတန်ဆန်းနာဖန်မိုင်းဘောပန်ဝိုင်းမိုင်းကန်အဲ့တော့အရင်တော့မိုင်းကန်ကကျင်းပခဲ့တယ်အခုမကျင်းပနိုင်ဘူးပေါ့နော်ဒါလေးတိုးလာတာဖြစ်တယ်တမြို့နယ်လုံးနဲ့တိုင်းတာလည်းနောက်မြို့နယ်17မြို့နယ်မှာရှိတဲ့မြို့ပေါ်ကျပွဲခြေရောက်စုတွေကျမနိုင်မှာမဟုတ်ဘူးဆိုတော့ထင်သာချက်ထောက်တာကျွန်တော်တွေ့ပါတယ်အဲ့တော့မြို့နယ်လိုက်ပေါ့နော်မြို့ပေါ်ရက်ကတ်တွေနဲ့အရင်အတွက်ဖြစ်ပါတယ်ဒါတော့ထင်သာထားပြီးသားဖြစ်ပါတယ်ဒါကကျွန်တော်တို့ပြန်ပြီးရည်ရွယ်ထားတာဖြစ်ပါတယ်သဘောထားပေါ့နော် UEC ကတော့ခုနဟိုအဖွဲ့မှာပြောတယ်6မြို့နယ်မှာမြို့နယ်လုံးကျမနိုင်မှုမရှိဘူးအဲ့တော့လုံခြုံရေးဆိုင်ရာသဘောထားက6မြို့နယ်လုံးဖြစ်ပါတယ်မိုင်းကန်ပါပါတယ်အဲ့မှာရွေးကော်ဖွဲ့ခွဲကမိုင်းကြိုင်မပါဘူး။နောက်ထွေဦးရဲ့မိုင်းကြိုင်မပါဘူး။ဒါပေမဲ့လုံခြုံရေးရကျင်းပရကျင်းပဖို့မသင့်ဘူးဆိုပြီးတော့အနေထားက6မြို့နယ်ဖြစ်တဲ့အတွက် UEC က6မြို့နယ်ကျင်းပထားတာကျွန်တော်တွေ့ပါတယ်။2020အတွက်ရွေးကောက်ပွဲအတွက်ပြည်သူ့လွှတ်တော်မဲဆန္ဒနဲ့338ကနေရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်အတွင်းကပြည်သူ့လွှတ်တော်15နေရာမြို့သားလွှတ်တော်168နေရာရှိတဲ့အထက်ကနေရခိုင်ပြည်နယ်ထဲကမြို့သားလွှတ်တော်9နေရာနဲ့တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်နေရာတွေအတွက်644နေရာရှိတဲ့အထက်ကမှရှမ်းနဲ့ရခိုင်ကနေရာ30မှာကျင်းပနိုင်မှာမဟုတ်ဘူးလို့သိရပါတယ်ကျွန်တော်တန်းထိုင်အောင်ပါခင်ဗျာ